Hi, ကျားရဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အောက်တိုဘာလ24ရက်နေ့ရဲ့ညပိုင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာနေ့လယ်ပိုင်းမှာကတော့ကျွန်တော်သိပ်ပြီးနေမကောင်းတဲ့အတွက်သတင်းတွေမတင်ဆက်ခဲ့နိုင်ပါဘူးเนาะဒါပေမဲ့အခုညပိုင်းမှာတော့ကျွန်တော်ပြန်လည်ပြီးတော့တင်ဆက်ပေးပါမယ်เนาะဟုတ်ကဲ့ကျွန်တော်အရင်ဆုံးလိုရီတိုရှင်သတင်း၄ပုဒ်နဲ့ကျွန်တော်စလိုက်မယ်เนาะပထမအဦးဆုံးသတင်းတစ်ပုဒ်ကတော့ဘူးတလင်းဆိုင်ပြင်လေးကျေးရွာသို့ရောက်ရှိသောစစ်တပ်စစ်ကြောင်းကိုလက်နက်ကြီးပြပစ်ခတ်မှုစစ်တပ်ဘက်မှထိခိုက်ဒေဆုံးမှုတွေရှိသွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့အမ်မြို့အနောက်ပိုင်းတိုင်းစစ်ဌာနချုပ်နှင့်ဂိုက်တရားအကွာတို့တိုက်ပွဲများရောက်ရှိနေပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်အဲဒီတော့အာရခတပ်မတော် AA ရဲ့ထိုးစစ်တီးကဒီအမ်မြို့နဲ့ဂိုက်တရားအကွာကိုရောက်နေပြီပေါ့နော်အဲဒီတော့တော်တော်လေးကိုဒီစစ်ကောင်စီဘက်ကတော့ကြောက်ရွံ့နေမဲ့အနေထားလေးရှိပါတယ်နော်အဲဒီတော့ဒီအရခတပ်မတော် AA ရဲ့တိုက်ခိုက်ရေးစွန့်ရတော့ဗောနော်တကယ်ပဲထက်မြက်ပါရနော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်ကောင်စီလက်အောက်ခံဦးစခုံတရင်တပ်ဖွဲ့မှပြည်သူစစ်ကောင်းဆောင်တအူးကတဲ့လက်နက်အလက်30ယူပြီးတော့ KIA ထံမှလေးဝင်သွားတယ်ဆိုတဲ့သတင်းကောင်းလေးဖြစ်ပါရနော်တယောက်ထက်နေအလက်30တောင်ယူလာရနော်ကဲကြည့်ပါဦးနော်လက်နက်တွေနဲတာမဟုတ်ဘူးတယောက်ထက်တိတ်လာတာဗောနော်လေးစားစရာကောင်းပါရနော်ကဲနောက်ထပ်သတင်းတစ်ပုဒ်ကတော့ရှမန်စစ်စင်ရေးအတွင်းကြာဆုံးခဲ့ရသည့်ရဲဘော်များ၏မိဘများကိုတဲ့ PDM များလိုက်လံကြော့ဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့နော်ကြာဆုံးသွားတဲ့ရဲဘော်တွေအားလုံးလည်းဒီကနေ့တကယ်ပဲဥညွတ်လေးပြုလိုက်ပါရဲ့နော်ဟုတ်ကဲ့ကျွန်တော်တို့ကြည့်ရမှာကတော့အခုချိန်မှာဆိုရင်မြန်မာနိုင်ငံရဲ့အခြေအနေပေါ့နော်မြန်မာရဲ့အဆင့်တန်းမြန်မာနိုင်ငံစီးပွားရေးဘယ်လောက်တော့ကျဆင်းနေပြီလဲဆိုတော့ဟိုတုန်းကကျွန်တော်တို့ရှေ့မြန်မာရွှေစည်းဆောင်ခဲ့တဲ့ဇေနုံကပေါ့နော်လာအိုရိုအီသီယိုးပီးယားတို့ဆိုတာကတကယ်ပေါ့နော်ကိုယ့်ရဲ့ဘယ်လိုမလဲပြိုင်ပတ်တော့မဟုတ်ဘူးနော်ကိုယ့်ရဲ့အောက်မှာရှိတဲ့နိုင်ငံတွေပေါ့နော်အခုအချိန်မှာဆိုရင်အဲ့လိုမျိုးနိုင်ငံတွေမှာမြန်မာတွေကသွားမှအလုပ်လုပ်နေရတဲ့အနေအထားတွေကိုပြောပြထားတဲ့ကိုစီးရဲ့ပြည်တို့ချက်လောက်ကြည့်အောင်နော်ရွှေညမာနော်ဇန္နာရွှေပြည်အလုံးကျော်ဝတ်ပြီးဆိုတဲ့ဗါလေတခင်မျိုးဟဲ့ရုပ်ပမာပေါ့နော်ကျွန်တော်တို့တစ်ချိန်တစ်ခါတော့တကယ်ကိုကဘာမှာနော်မြန်မာဟဲ့ဆိုပြီးတော့ဝင်ကျွားနေတဲ့နိုင်ငံအီသီယိုးပီးယားတို့လာအိုတို့ဆိုတာတစ်ချိန်ကကိုခြေဘွားအောက်မပြောနဲ့ခြေဘွားအောက်အဆင့်တော့မဟုတ်ဘူးဟောအနောက်မှာနော်ထိုင်းတို့ဟာမျိုးတော့တစ်ချိန်ကကိုခြေဘွားအောက်မှာနော်အဲ့တော့ Ethiopia ရဲ့ Lahore လို့ဆိုတာငကုံကခြေဘွားအောက်အဆင့်တာမဟုတ်ဘူးကိုအနောက်မှာနော်အခုအဲ့ဒီဟိုအနောက်နိုင်ငံမှာမြန်မာပြည်သားတွေကျွန်တော်ခံရမဲ့ဇက်ကိုစစ်ကောင်စီကတွင်းလိုက်ပါပြီနော်ရင်နာတော့မဆုံးကျွန်တော်တို့နိုင်ငံသားတွေကဒီအဆင့်ဖြစ်သွားပြီလားနိုင်ငံသားကိုကျွန်ရောင်းစားဖို့တော့ပြည်သူကိုခေါင်းထဲထည့်ထားတဲ့ဒီခွေးမျိုးကိုကျွန်တော်တို့ထုတ်မနိုင်ကြတော့ဘူးလားဒါဟာပြည်သူအားလုံးရဲ့ညီညွတ်မှုနဲ့ဆိုင်တယ်နော်မှတ်ကြည့်လိုက်ရခိုင်ကမြန်မာနိုင်ငံနဲ့များစွာဖွံ့ဖြိုးတိုးတက်မှုနောက်ကျခဲ့တော့ကုန်းတွင်းပိတ် Lahore နိုင်ငံတို့ယခုကမြန်မာလုပ်သားများစင်လုံးနိုင်ရေးအတွက်လာအိုနိုင်ငံနဲ့စစ်ကောင်စီတို့အကြမ်းနားလည်မှုစာကျွန်းစွာ MOU လက်မှတ်ရေးထုတ်လိုက်ကြောင်းသိရပြီ။အော်တိုဘာလ23ရက်နေ့စစ်ကောင်စီအလုပ်သမားဝင်ကြီးမြင့်အောင်နဲ့လာအိုအလုပ်သမားဝင်ကြီးမစ္စတာဘေခင်ကတရာတို့အကြမ်းနားလည်မှုစာကျွန်းစွာ MOU လက်မှတ်ရေးထုတ်ခဲ့ခြင်းဖြစ်ပြီးအဓိကအားဖြင့်လာအိုနိုင်ငံတွင်ရောက်ရှိနေကြတော့မြန်မာအလုပ်သမားများတရားဝင်စာရွက်စာတမ်းရရှိရေးလာအိုနိုင်ငံရွှေသိက္ခာအထူးစည်းဝါးရေးဇုန်ရှိမြန်မာအလုပ်သမားများရဲ့ကိစ္စအတွက်နှစ်နိုင်ငံပူးပေါင်းဆောင်ရွက်ကြရန်ဖြစ်ကြောင်းရင်းနောက်စစ်ကောင်စီအလုပ်သမားဝင်ကြီးမြင့်အောင်ကလာအိုနိုင်ငံပြည်ရင်းမြို့ရှိ Apple International Soul Limited စက်ရုံနဲ့အလုပ်လုပ်နေတော့မြန်မာလုပ်သားများထံသို့တွားရောက်တွဲဆောင်ရေးတိပတ်တွင်ရှိနေတော့4,282ရှိကြောင်းလွန်ခဲ့တော့6နှစ်အတွင်းလာအိုနိုင်ငံရေးနော်ဒီလိုကောင်မျိုးတွေကိုကျွန်တော်တို့ကအရှုံးပေးလိုက်ကြပါလားဒါကလုံနေတဲ့လူတွေပြောတာမဟုတ်တော့တော်လိုင်းရဲ့မှာလုံနေတဲ့လူတွေပြောတာမဟုတ်ဘူးကိုကမဆိုင်တဲ့လူနေတဲ့လူတွေဂရိကပြောတယ်လို့တော်လိုင်းရဲ့ရော့အင်းငါလူလိုက်တယ်ပြီးရင်ပြီးရောဆိုတဲ့လူတွေအနေနဲ့ဒီစကားကိုပြောတာအရှုံးပေးလိုက်မှာလားကိုကမဆိုင်တဲ့လူနေလိုက်မှာလားနေလိုက်မယ်ဆိုတော့မင်းတို့ဘုရားကျွန်ဆက်သွင်းရပြီမှာပဲတဖြည်းဖြည်းနဲ့ဒါကြောင့်မလို့နိုင်ငံတော်လှန်ရေးလုပ်နေတဲ့သူတွေလုပ်နေမင်းတို့ပြောသလိုပေါ့ထောက်ဖို့လေဆိုလဲခွက်ခောက်နေတာပေါ့နော်အဲ့ဒီခွက်ခောက်တယ်ဆိုတာမင်းတို့အပါအဝင်ငါတို့အားလုံးကျွန်ဆက်မဖြစ်ရေးအတွက်ခွက်ခောက်နေကြတာဟုတ်တယ်နော်အခုကြည့်အဲ့တော့25ရာခိုင်နှုန်းကထိုင်းမှာဆိုတဲ့ MOU တွေအသေးလဲလိုက်ောက်အဓိကပါတယ်အင်းချင်းတွေကနေထွက်ထားတဲ့ MOU တွေကို25ရာခိုင်နှုန်းတည်ရင်းကိုလွှဲပြောက်ဖို့သူတို့ပြောတော့အိမ်ုံလွှဲဖို့ပေါ့ဒါပေမဲ့အိမ်ုံလွှဲဖို့တော့မှန်တယ်အဲ့ဒီ25ရာခိုင်နှုန်းကနော်လောက်ခလာသား25ရာခိုင်နှုန်းပြတပေါင်းရတဲ့ဘတ်တပေါင်းရတဲ့လူက2500အိမ်ပြန်လွှဲရအဲ့တော့နော်2500ဆိုရင်ကျွန်တော်အပြင်မှာပေါက်သေးတသိန်းကိုဘတ်600ဆိုလို့ရှိရင်တို့စစ်ကောင်စီကပေါက်သေး900ဆိုလဲလွှဲရမယ်800ဆိုလဲလွှဲရအောင်အဲ့ဒီတဘောကိုပြောတာအဲ့တော့အဲ့ဒီလက်မှတ်လွှဲထားတဲ့လက်မှတ်ရှိမှပြည်သာရှိမှနော်တို့ကအပဒီပတ်စုတန်းတို့လို့ရှိရင်ပတ်စုစာအုပ်ထုတ်ပေးမယ်ဆိုပြီးအကြက်ကန်အဲ့တော့ကျွန်တော်တို့ခုနေ့ကလည်းကျွန်တော်ဖုံးဆက်လာတယ်ဒီပတ်စံကိုမပေးနိုင်ဘူးဒီအပေါ်မှာကျွန်တော်ဘယ်လိုလုပ်နိုင်မယ်လောလောဆယ်ဘတ်ပွင့်မယ်တော့အမောင်ကြီးနဲ့လုပ်တဲ့လူတွေအနေနဲ့ကိုတထေးကလည်းလက်ခံမယ်ဆိုလို့ရှိရင်အဲ့အမောင်ကြီးပြစ်ပလိုက်ပြီးဗိုက်ရိုက်ပလိုက်ရတာအကောင်းဆုံးပဲကျွန်တော်တို့အဲ့ခွေးသားတွေကိုပေးမယ်ပတ်စံကိုထိုင်းကိုပေးလိုက်နော်ထိုင်းကိုပေးလိုက်တဲ့အတွက်ထိုင်းနိုင်ငံတိုးတက်ရေးမှာအတုံးပြုတဲ့အတွက်ကျွန်တော်တို့ကုလိုတော်မရအောင်မယ်နော်ကျွန်တော်တို့ပတ်စံကိုစစ်ကောင်စီကိုပေးလိုက်မယ်ဆိုရင်အဲ့ဒီစစ်ကောင်စီကကြီးစံခဲရန်တက်တဲ့လေးစီဝယ်ပြီးတော့ခင်ဗျားတို့ကျွန်တော်တို့ညီကိုကြံပေးခဲ့တဲ့ပြည်တွင်းမှာရှိတဲ့ညီကိုမောင်နှမတွေကိုရဲရဲဆဲဆဲဘုံကျဲပြစ်ခတ်တတ်ဖြတ်ပါနော်အဲ့တော့အမောင်ကြီးနဲ့ကျွန်တော်တို့အဲ့တိုင်းလာပေးတဲ့လူတွေကျွန်တော်အဲ့တိုင်းအကြံပြုလိုက်တယ်
ဟိုဘုရားကတော့ MOU ကြောက်ကျွန်တော်တို့စက်ရုံမှာလူကနည်းနည်းရှိတယ်တဲ့လုံးဝမပေးနိုင်တော့ဘူး25000ကျပ်လုံးလောက်ဦးတဲ့အတင်းပြောနေတယ်ပြီးလို့ရှိရင်အနေနဲ့မှာတွားပြီးတုံးထုတ်မှလို့ဘာလို့ပြောလဲအေးအဲ့ဒါတတိလက်ခံတာတတိလက်ခံနေဆိုရင်ဗတ်စင်ရင်တင်လိုက်ဗတ်ရိုက်လိုက်နော်ဒီကောင်တွေကိုပေးမဲ့အစားထိုင်းမှာဗတ်ရိုက်လိုက်နော်နည်းနည်းတော့ကိုကကတိကောက်ရောက်မယ်ဘယ်လိုပဲဖြစ်ဖြစ်နော်စစ်ကောင်စီကိုပေးမဲ့ပတ်စံအောင်လို့ကျွန်တော်တို့မပေးနိုင်ဘူးမလုပ်နိုင်ဘူးလားအေးဒါပေမဲ့တချို့တလေဘလို့မှဟိုလှုပ်ရှင်ရလဲပတ်စဖို့မှရမယ် MOU စာရုပ်တိုင်းပဲရမယ်အဲ့လိုတိကျမှုမျိုးဆိုရင်တော့တို့ဝင်တဲ့ဘလို့မှမလွတ်နိုင်တဲ့လူဆိုလို့ရှိရင်တော့လေဒါတို့ချမှတ်ထားတဲ့ဝင်တိုင်းလက်စင်းခံရုံပေါ့နော်ဒါတွေလွတ်ဖို့အတွက်လည်းကြိုးစားနေတယ်အခုအဓိကကတော့အခုကိုရီးယားနိုင်ငံမှာဆိုရင် NUG ရုံးကနေတုတ်ပေးတဲ့ passport တွေကိုကိုရီးယားလောက်ကလက်ခံကိုရီးယားတောင်မောင်းကလက်ခံတယ်ပေါ့နော်အဲ့တော့ကျွန်တော်ထိုင်းနိုင်ငံမှာအဲ့လိုဖြစ်လာမယ်ဆိုလို့ရှိရင်တော့အတိုင်းချက်အလုံးပေါ့နော် NUG ရုံးဖွင့်ခွင့်ရမယ် NUG ရုံးကကူညီပြီးလောက်ကင်ပေးတဲ့တော့ passport တွေဒီကိုစာအုပ်တွေကိုကျွန်တော်ထိုင်းလောက်ကထိုင်းတောင်မောင်းကလက်ခံပေးမယ်ဆိုလို့ရှိရင်ကျွန်တော်တိုင်းပြည်တော့ကတော့ပြည်သူတွေအတွက်ထိုင်းရောက်နေတော့ကတော့အရန်ကောင်းတဲ့အစီအစဉ်ဖြစ်မှာပေါ့နော်အဲ့လိုဖြစ်ပါစေကိုလည်းစုပေါင်းနေတယ်အဲ့လိုဖြစ်နိုင်အောင်လို့လည်းလူကြီးတွေကြိုးစားနေကြတယ်ဘလို့ပဲဖြစ်ဖြစ်ဒီကာလမှာတော့ကျွန်တော်တို့အားလုံးခက်ခဲကြမှာတက်တဲကြမှာပဲဒီပေါ်မှာတော့စိတ်ချချင်ထားပေးပါနော်အခုဒီသတင်းလေးကိုဖတ်ပြလဲဆိုတာအခုနားထောင်ရတဲ့လူတွေတော့မတည်ဘူးကျွန်တော်ကတော့ကြားကြားချင်းပြီးခေါင်းမွေးထောင်မတက်တော့ဘူးဟုတ်တယ်ဟုတ်တယ်လာအောင်ဆိုတော့ဘာဖြစ်လို့ကျွန်တော်တို့အတူတူလှုပ်လို့ဘူးလေလာတယ်အချိန်မကြည့်ဘူးကျွန်တော်တို့ကိုကိုတိုင်းနဲ့သူတို့နှိမ်ခဲ့တယ်ဝင်ခါနဲ့နှိမ်နေဆိုတာတိတိုင်းတို့နှိမ်တာမဟုတ်ဘူးကိုနိုင်ငံလောက်မင်းတို့လာရကပတ်စံဆိုလဲကိုယ်နိုင်ငံတော့တာဝန်မရှိဘူးမင်းတို့တွေဟိုတို့လာရတဲ့ထိုင်းနေတဲ့ပေါင်ပေါင်လူဘွားဝါတာများတယ်အဲ့လိုဒီမှာအဲ့လိုဟာမျိုးကြီးကိုရီးယားပြောချဖြစ်တာငါတို့နိုင်ငံဘလို့နော်တစ်ချိန်ကဘလို့လုပ်ခဲ့တာဘလို့နေခဲ့တာငါတို့တွေဘလို့တိုးတက်ခဲ့တာငါတို့နိုင်ငံစစ်ခေါင်းဆောင်တွေအုပ်ချုပ်လို့ဒီဘွားရောက်ခဲ့တာဒါမျိုးတွေကိုကိုကပြောခဲ့တာဒါပေမဲ့အဲ့လိုပြောခဲ့တဲ့နိုင်ငံကိုကျွန်တော်တို့နိုင်ငံသားတွေကျွန်တော်ခံရမယ်ဆိုတော့ကြားတော့စဉ်းစားကြည့်ပေါ့နော်အဲ့တော့နိုင်ငံရေးဆိုတာကိုနဲ့မဆိုင်တယ်လို့နေမယ်ဆိုရင်တော့အားလုံးကလက်စင်းခံတဲ့ဘွားရောက်တယ်နော်တော်နိုင်ရေးကာလ၃နှစ်ကျော်၄နှစ်တည်းရောက်လာပြီဘလို့ပြောင်းလဲသွားပြီလေအဲ့ဒါလေးကိုကြည့်ပေးပါအဲ့ဒါလည်းကတော့ရောက်ရအောင်ရိတ်ခံလို့မကိုစီအေးရတယ်ဒီနေ့ကဲဒါကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါရဲ့နော်အဲ့တော့ကိုစီသုံးတက်တာလည်းအရန်ကောင်းပါရဲ့နော်ဒီလာအိုရိုအီသီယိုးပီးယားတို့တခြားနိုင်ငံတွေဆိုတာဟာဟိုတုန်းကမြန်မာပြည်ကမြန်မာပြည်ရဲ့အောက်မှာပဲရှိတာပေါ့နော်သူတို့မြန်မာပြည်ဆိုဘယ်လိုမှခြေဟိုမခုံးချင်းရှင်မပြောနဲ့ပေါ့နော်မိဖို့ဆိုတော့တော်တော်စ조사တဲ့အခြေအနေပေါ့နော်အခုချိန်မှာဆိုရင်တော့ဒီလိုနိုင်ငံတွေကိုမြန်မာတွေကိုပို့ပြီးမှအလုပ်လုပ်ခိုင်းနေတဲ့အစ်စစ်နေဖြစ်သွားပြီပေါ့နော်အဲ့မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေလူမှုအစ်စ်နဲ့ဘယ်လောက်ကျဆုံးပြီလဲဆိုတာဒါကြည့်သိနေပါနော်အဲ့တော့ဒီတော်လိုင်းအမြန်ပြတ်ပြီးမှပဲဒီနိုင်ငံရဲ့ဒီစနစ်ဒီပြင်မှပဲအမြန်တိုးတက်နိုင်မှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ကိုဇွင်းနဲ့ဒီစီဒီအမ်ဘိုးကြီးထက်မြတ်တို့ရဲ့ဒီစကားဝိုင်းလေးပေါ့နော်သုံးတထားတဲ့တစ်ချက်တော့နောက်ထောင်ကြည့်အောင်နော်ဒီသူတွေရောဗလိန်တက်ဖွဲ့တွေရောအစုံဝမ်းသာကြတယ်ကြည်နူးကြတယ်ပျော်ရွှင်ကြတယ်ပေါ့နော်ချို့ဆိုမြေရောင်ကြအဲ့ကြတော့အဲ့လိုမျိုးအောင်မြင်မှုတွေရနိုင်ဖို့အတွက်ကို justice အနေနဲ့ရောဘယ်ခန်းကဏ္ဍမှာပါဝင်ခဲ့တယ်ဒီဆွေတော်ကုန်ရလို့ပျော်ရွှင်နေဆိုတဲ့အကြောင်းထပ်ကျွန်တော်တို့စုပေါင်းညီညာလို့အောင်နေတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကပြောချင်တာပေါ့နော်ဆွေတော်ကောင်ကတော့ရှင်းပြောရရင်ကျွန်တော်တို့မပါလဲရမှာပဲဒါဘူကြီးတို့ဟိုစီစဉ်ပြီးသားကိစ္စတွေပေါ့နော်ဘူကြီးတာဘောလို့စီစဉ်ပြီးသားကိစ္စတွေသူတို့ဝင်းရံထားပြီးသားပိတ်ဆို့ပြီးသားအနစ်နာခံပြီးသားကိစ္စတွေကျွန်တော်ကော့ဂရိတ်မြောက်ပိုင်းအနေနဲ့ကျွန်တော်ပုလင်းပြောကျွန်တော်စစ်ရှုံးတယ်ပေါ့နော်ကျွန်တော်ပြန်ပြီးတော့မှဟိုအစ်တစ်ဖက်မွေးဖွားဖို့စိတ်ခွန်အောင်လူခွန်အောင်ယူနေရတယ်ပေါ့အယူနေရတယ်ဆိုတဲ့အချိန်မှာဟိုဒီကျွန်တော်ဘူကြီးတို့ကျွန်တော်ပြန်ဆုတ်လာတဲ့အချိန်မှာလဲဟိုကိုစောကိုတို့ဘူရာဘောတို့ကျွန်တော်လာပြီးတော့မှဟိုကူထုတ်ပေးခဲ့တယ်ကြိုဆိုပေးခဲ့တယ်အရေးခါလဲပေးခဲ့တယ်အဲ့အနေမှာတစ်ဆင့်ကျွန်တော်ပြန်မွေးဖွားဖို့ကျွန်တော်လုပ်ရတယ်ပေါ့အဲ့တော့ကျွန်တော်ပထမဦးဆုံးပြန်မွေးဖွားတဲ့အချိန်မှာတော့ကျွန်တော်ရဲ့ဆရာဟောင်းဖြစ်တဲ့အဗီနောကဆရာဝင်းမြတ်နဲ့ကျွန်တော်တွေ့တယ်ဆရာဝင်းမြတ်ကပြောတယ်ငါတို့ဒီမှာဝင်းရံပိတ်ဆို့ထားပြီမင်းဝင်ပါပေါ့ကျွန်တော်တို့ကပါယုံပဲအစ်င့်ပဲဒီမှာပါယုံလေးပဲသူများပိတ်ဆို့ထားပြီးသားကိုပါယုံလေးပဲမင်းဝင်ပါပေါ့အမှန်ကတော့ကျွန်တော်ဆရာလည်းကျွန်တော်တွေ့တဲ့လောင်းပေးခြင်းတယ်ဆန္ဒရှိတယ်အားနဲ့ဝင်ပါဆိုတော့ဗုဒ္ဓဘောစီမံပြီးသားဗိုလ်ကြီးတာဘောစီမံပြီးသားမှာကျွန်တော်ကသူခိုင်းတဲ့တရောင်းတနေရာကနေပြီးတော့မှဝင်ပါလိုက်တာပေါ့ကျွန်တော်စကားအတိုင်းပဲပေါ့ကျွန်တော်တို့ဥဆောင်ရမယ့်အချိန်မှာကျွန်တော်တို့ဥဆောင်တော့ပေါ့ဥဆောင်ဖို့ကျွန်တော်တို့ခွင့်ရေးမတားတဲ့အချိန်မှာကျွန်တော်တို့ဟိုသူများနောက်လိုက်ဖို့လဲကျွန်တော်တို့အဆင်သင့်ရှိတယ်ပေါ့အဲ့ဒါနဲ့ဒါဘူကြီးရဲ့စီမံခုခဲမှုနောက်မှာကျွန်တော်တို့လိုက်လိုက်တယ်အဲ့တော့ဆွေတော်ကုန်းကဟိုကျွန်တော်အောင်ပြီးသားပေါ့အောင်ပြီးသားတိုက်ပွဲမျိုးပေါ့ဒါဘူကြီးတို့အစီအစဉ်တော့ဟောမယ်ဆိုတာရာခိုင်နှုန်းများနေတယ်အောင်ပြီးသားတိုက်ပွဲကိုကျွန်တော်ပြီးသားတေချာပြီးသားကိုကျွန်တော်ကပါဝင်ရတဲ့အဆင့်ပဲအဲ့တော့ကျွန်တော်ကအဲ့ဒီအောင်လို့ပြောတာထက်ခုဆိုရင်ဒါတကယ်ဟိုကျဆီဆိုကြကော်ဘရာပီနွန်ကျတဲ့နဲ့ရဲ့ကျွန်တော်တို့ပေါင်းစပ်မှုရဲ့ပြယုတ်တစ်ခုကိုစပြတာဖွဲ့တွေရောနော်ဒါဖက်ဒရယ်ဝင်းရောင်နီးနော်ဖက်ဒရယ်ဝင်းရောင်နီးဒါတွေကဟိုဒုံးဖွဲ့တွေရောဘာတွေအစုံပေါ့နော်အဲဟိုကျွန်တော်တို့စစ်ကြောင်းအကြောင်းပြောတာပေါ့ဒီပေါင်းစပ်မှုရဲ့ဟို
ညံ့ညုံမှုတစ်ခုကိုသွားတွေ့ရတဲ့အတွက်ကျွန်တော်တို့အတိုင်းမတိဝမ်းတာတယ်ကျွန်တော်တော်တော်ဝမ်းတာတယ်အဲ့ဆွဲတော်ကုန်းသိမ်းနိုင်တာဆိုတာထက်ကျွန်တော်တို့ရဲ့ညံ့ညုံမှုတရားတရားအပြန်အလှန်လေးစားမှုကျွန်တော်အပေါ်မှာဟိုဆွဲတင်ခေါ်ဆောင်မှုအဲ့အပြန်အလှန် respect တရားတွေကကျွန်တော်တို့ပို့ပြီးပျော်ရွှင်စရာကောင်းတယ်ဒီကကျွန်တော်တို့ရဲ့အစဖြစ်တယ်ကျွန်တော်တို့အင်အားစုရဲ့အစဖြစ်တယ်ကျွန်တော်တို့အင်အားစုကလူမှုရည်မှန်းထားတဲ့နောက်ဆုံးတော့ပန်းနိုင်ထီကိုသွားဖို့လဲယူရထားတယ်အဲ့ဒါကိုလဲဘိုးကြီးတို့ကလဲလိုက်မယ်လို့ဂရီကိုဝေပေးထားတယ်အဲကျွန်တော်ကတော့ဒီအင်အားစုနဲ့အတူနောက်ဆုံးတော့ကျွန်တော်စေရည်မှန်းချက်ရှိတဲ့နေရာထီကိုသွားဖို့စိတ်အားထက်သန်နေတယ်ကျုံးမယ်ဒီလိုပွဲမျိုးဆိုရင်တော့ကျွန်တော်တို့အရင်တော့တယောက်တည်းရှိခဲ့တာထက်အခုလိုအုပ်လိုက်စီးလိုက်နေရတဲ့ဒီလိုပွဲမျိုးဆိုတော့ကျွန်တော်တို့ကဟိုပျော်တာပေါ့ဗျာပျော်တာရောကျုံးပြီးသားပဲဒီလိုပွဲမျိုးစကောင်စီချုပ်ငင်းသွားတဲ့အချိန်ထိကိုတိုက်ချင်သေးတာတိုက်ချင်သေးတယ်။ရမ်းကျင်းနေရတယ်ပေါ့နော်။ပြီးတော့ကြာခုနပြောသွားတဲ့စူးစီးညီညွတ်မှုအကြောင်းပေါ့နော်။အရှေ့ပိုင်းကာလတွေမှာဒါကျွန်တော်တွေလိုအပ်တာရှိကောင်းရှိခဲ့လိမ့်မယ်ပေါ့နော်။ဒါပေမဲ့အခုအဲ့နေ့ကမြင်လဲရတဲ့အောင်ပွဲမှာပါဝင်တဲ့အဖွဲ့တွေအားလုံးကိုကြည့်ရတော့အဲမြင်ရတဲ့သူတွေလည်းတကယ်စိတ်ချမ်းသာစိတ်ကြည်နူးရတယ်ပေါ့နော်။ပြီးတော့အထူးသဖြင့်တော့ဒေသခံတွေပေါ့နော်။ဒေသခံပြည်သူတွေဟိုသူတို့ရဲ့ဟန်ပန်အမူအရာတွေအပျော်တွေကသူတို့တကယ်လွတ်မြောက်သွားပြီဆိုတဲ့ခံစားချက်မျိုးဒါမျက်နှာမှာမြင်ရတယ်ပေါ့နော်သူတို့အမူအရာတွေမှာမြင်ရတယ်အဲဒါကတော့ဒီတနေရာမှာရှိတဲ့ဒေသခံတွေလွတ်မြောက်တာပေါ့အဲရှေ့ဆက်ပြီးတော့လောက်ရအောင်မယ့်နေရာတွေရှိတယ်မလွတ်မြောက်သေးတဲ့အဲဒေသခံပြည်သူတွေတော်လှန်ပြည်သူတွေရှိသေးတယ်ပေါ့နော်အဲ့အတွက်ကောဒါအားပေးစကားပုံစံမျိုးဘာပြောချင်လဲကျွန်တော်တို့ကအနာရှင်ကိုတိုက်ထုတ်ဖို့လာတာလေဟိုဒီအနာရှင်ကိုချုပ်ငင်းတဲ့ဒီတိုက်ခိုက်ပြီးတော့မှတိုင်းသားတွေရဲ့လွတ်လပ်ခွင့်ကိုကျွန်တော်တို့ကမဖြစ်မနေရယူပေးရမယ်ပေါ့ကျွန်တော်တို့ကအခုကကရင်သူများပြောတဲ့ကရင်ပြည်နယ်မှာနေတယ်နေတော့ကရင်ကျွန်လို့တယ်ကရင်အတွက်တိုက်ပေးတယ်မဟုတ်ပါဘူးကျွန်တော်တို့ပြည်တော်စုအတွက်တိုက်ပွဲဝင်တာပါဒီမှာပါဝင်နေတဲ့ဟိုကင်းလက်နက်ကန်တွေလည်းပြည်တော်စုအတွက်တိုက်ပွဲဝင်နေတာပါပဲပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုပြည်တော်စုအတွက်တိုက်ပွဲဝင်တာဖြစ်တဲ့ဆိုရတော့ကြောင့်မို့ကျွန်တော်တို့စီအီမချက်ထားတဲ့နေရာမှာရှိတဲ့လူတို့အားလုံးကဟိုဒီလွမြောက်ခြင်းနဲ့အတူတော့ရှောက်လွမြောက်ဖို့ပဲရှိတယ်ပေါ့ကျွန်တော်တို့အင်းနဲ့အားနဲ့လာမယ်ပေါ့အဲ့အတွက်ကျွန်တော်လည်းစိတ်ရထက်သန်နေတယ်ပေါ့ကျေးဇူးတင်တယ်ကဲနောက်တစ်ပုတ်ကတော့ကျွန်တော်တို့ဒီတရုတ်တွေရဲ့ချင်းတွေကချင်းပြည်နယ်နေဆက်တွေမှာပိတ်ဆို့မှုဟာတကယ်ရောဟုတ်ရဲ့လားပေါ့နော်အဲ့လိုမျိုးသုံးသပ်ထားတဲ့ကြုံမြင့်ပြီးကြည့်ရဖြစ်ပါတယ်နော်အဲ့တော့ကချင်းတွေရဲ့ဒီနေဆက်တွေကိုတရုတ်ကပိတ်ဆို့တယ်ဆိုပေမဲ့လည်းကုန်စည်ရဲ့စီးစင်းနေတယ်ဒါအပြင်ဒီသူတို့ကဒီတရုတ်ကြီးကိုပေါ့နော်ဘယ်လိုလဲ 100% သူတို့လည်းမယုံဘူးဆိုတဲ့အနေထားကိုတွေ့ရမှာနော်အဲ့တော့သူဘာပြောထားတဲ့ချက်တော့ကြည့်လာအောင်နော်ဟုတ်ကဲ့ဆက်ကြည့်ရအကုန်လုံးတော်တော်များအကုန်လုံးပိတ်ပြီလို့ပြောတာပေါ့နော်ပိတ်ပြီလို့ပြောမှာဆိုတော့တချို့ကနည်းနည်းပါဟိုဟာဒီဟာလေးတွေခွင့်ပြုသေးတယ်ဆိုပေမဲ့ပြောရရင်တော့နည်းနည်းပါးပါးလောက်ပဲပြောပြီးတော့တော်တော်များတော့ကအေးကုံသွေးကြီးတစ်ခုလုံးပိတ်ပလိုက်ပြီဆိုတဲ့ပုံမျိုးတွေ့ရတယ်ဆိုတော့ကျွန်တော်တို့အရင်ကဆိုရင်ဒါမူဆယ်နဲ့နေဆက်ကုံသွေးကြီးတစ်ခုလေးကတ်ချန်တယ်အဲ့ကုံသွေးကြီးလမ်းကြောင်းကနေပြီးပစ္စည်းတွေတဲတယ်ဟိုကချင်းပြည်နယ်အဆက်ကတချို့ဟာကြီးပစ္စည်းတွေတဲတယ်မိုင်းလာဒီသားကလည်းပစ္စည်းတွေနည်းနည်းတဲတယ်ပန်ဆန်းနဲ့ဆက်ဆက်တဲ့နေရာလေးပစ္စည်းတဲတာကြီးရှိတယ်ပေါ့နော်အခုဒီနေ့ဆိုရင်တော့အကုန်ပိတ်တယ်တရုတ်နဲ့နေဆက်ခေအဓိက KG 5 6ခု9ခုတော့ရှိတယ်။တည်တည်ခေါက်ခေါက်ပစ္စည်းပေါက်စားလေးလည်းရှိတယ်။တရုတ်နဲ့နေဆက်ခေကပွင့်လို့ပြောရရင်တော့တကယ်နဲ့နေဆက်ခေတရားဝင်ပုံမှန်ဆိုရင်9ခု10ခုလောက်ရှိတယ်။အဲ့ဒီထဲမှာအရေးကြီးတဲ့နေရာကြီးတွေရှိတယ်။အဲ့ဒီနေရာကြီးတွေကိုအကုန်ပိတ်တယ်။နောက်အသေးလေးတွေပေါ့ကိုလိုက်ပိတ်တယ်။နောက်ဆုံးကဝါမိုင်းလာဒေတာကိုလည်းပိတ်လိုက်တယ်။ဆိုတော့မိုင်းလာအထိပဲပိတ်တယ်ဆိုတော့တရုတ်ဘက်ကတကယ်ကိုထိထိမိမိလောက်တာလားလို့ကျွန်တော်တို့ကကောက်ချက်ချစရာဖြစ်လာတယ်။ဆိုတော့တကယ်ပဲတရုတ်ကဒီတိုင်းသားနေဆက်တရုတ်နေဆက်ကတိုင်းသားလက်ကနေသူ့စကားလုံးဝနားမထောင်တော့တဲ့အဆုံးမို့လို့မတတ်တာတော့အဆုံးမှာနောက်ဆုံးတော့ပိတ်တယ်ကွာဆိုပိတ်ချလိုက်တာလားဆိုတာစဉ်းစားစရာဖြစ်လာတယ်။ပြီးတော့ကျွန်တော်အားလုံးသိတဲ့အတိုင်းတရုတ်ကလောတော့ငါကဝါတာဖော့ဝါတာဖော့ကို3ပေးတယ်ဝါတာဖော့3ပေးတယ်မင်းတို့တွေမလုပ်တင်တာမလုပ်ဘူးမပါတင်တာပါဘူးဖြစ်တင်တာဖြစ်ဖို့တားတင်တာတားဖို့ဈေးကို तू 3ပေးတဲ့စာပေါက်ချားတဲ့စာတစ်စောင်ထွက်လာတယ်အဲ့စာထွက်လာပြီးတော့နောက်မှာပေါက်ချားမှုထွက်လာပြီးတော့နောက်မှာကိုကန်ကိုကန်နေဘက်ကရောပလောင်နေဘက်ကပလောင်လည်းသူဖျားပေးတယ်ကိုကန်တွေလည်းသူတို့ပြောတယ်နောက်တစ်ခါဒီကချင်း KIA ကထိပ်ပိုင်းကောင်းကောင်းကမ်ရှောင်းကိုလည်းသူပြောတယ်သူတို့ဘလို့ပြောပြောဒီ FPNCC ဆိုတဲ့ခုနှစ်ဖွဲ့အဲ့ဒီခုနှစ်ဖွဲ့လုံးကတရုတ်ပေါ်မှာတဲပြောရတယ်တရုတ်ကိုတောက်ပြီးမစားဘူးဆိုတဲ့အထားမျိုးချိုးလိုက်တဲ့ခါကျတော့တရုတ်လည်းနည်းနည်းတော့သူလည်းနည်းနည်းတော့ကိုမွေးတဲ့မြောက်တွေကိုပြန်၆ပြီဆိုတော့နည်းနည်းတော့ feel ဖြစ်လာအောင် feeling ဖြစ်လာအောင်ပေါ်တယ်ပြီးတော့တကယ်တမ်းနေလာငါလာလို့ကြာဟိဆိုရင်တော့သူတီသေးအစိုးရနဲ့ပဲစကားပြောတော့ကောင်းပါတယ်ကွာဒီလိုကောင်ငမြောက်ကို၆တင်နေသွားစကားပြောလဲငါနောက်ဆုံးခံရမှာပဲဆိုမျိုးသူရောတွေးလာဖို့ရတယ်ပြီးတော့ဒီရှမ်းမြောက်ဒေတာနဲ့တော့ဒီ FPSC 9ဖွဲ့နော်ပြန်ပြောပါမယ်9ဖွဲ့လုံးလုံးကတရုတ်က backup ပေးခဲ့တယ်ဆိုတော့အမှန်ကအတိကျတရုတ်က backup ပေးခဲ့တယ် backup ပေးခဲ့တယ်ရှင်းပြောရင်ဗျာဟိုဘာလဲဟိုမြေကြီးနဲ့ဖောင်းနဲ့ပေါက်နေတာပေါက်နေတာလွဲရလွဲပဲမြေကြီးနဲ့လက်နဲ့ရိုက်နေတာလွဲရလွဲသွားမယ်နော်ကျွန်တော်ဒီ9ဖွဲ့ပေါ်မှာတရုတ်ရဲ့နောက်က backup ဘယ်လောက်ပေးထားလဲဆိုတာခင်ဗျာလွဲကုန်မလွဲလေကုန်လို့တိုက်တလို့ဘာဖြစ်လို့ရလဲသူတို့ကဘယ်တော့ဘက်ကပေးလဲမပေးလဲဆိုတာသူတို့ ਨੇ ဘယ်တော့ထိတွေ့မှုရှိလဲဆိုတာ ਨੇ ပုံမှုတည်တယ်ဥပမာရှမ်းမြောက်ခွန်အဲ့ဒီ FPNCC ခွန်ဖွဲ့ပြန်ပြောရင်ထိတ်ကစားမယ်ဆို KIA ဟိုထိတ်ကစား KIA KIA အောက်ကိုနည်းနည်းဆင်းလာရင် TNL ဒီဘက်ကိုတွားရင်ကိုကန်အောက်ကိုနည်းနည်းဆင်း UWSA ဒီဘက်အတွင်းနဲ့ဝင် SSPP ဟိုဘက်ကိုဆော့ထွက်သွားရင်အဲ NDAA နော် NDAA ပြီးတော့မှရခိုင်ပြည်နယ်က AA စုစုပေါင်းခွန်ဖွဲ့နော်ခွန်ဖွဲ့ပြန်ပြောရမယ်နော်အပေါ်နေပြန်ပြောဟိုကချင်ပြည်နယ်စားမယ်ဆို KIA အောက်ကိုနည်းနည်းဆင်းလာရင်ပလောင် TNL
TNL TNL ဟိုအပေါ်နည်းတက်တက်သွားလို့ရှိရင်ကိုကတ် MNDA MNDA အောက်ကိုဆင်းလိုက် UWSA UWSA ဒီဘက်ကိုဆင်းလိုက် NDAA NDAA ရဲ့ဒီဘက်ကိုဆင်းလိုက် SSPP နောက်တစ်ခုဟိုရခိုင်ပြည်နယ်က A ရခိုင်ပြည်နယ် A ကကျတော့ဒီ KIA က KIA နဲ့ဝါနဲ့ကိုကတ်နဲ့သုံးဘွယ်ပေါင်းပြီးတော့မြေတောင်မြောက်ပြလိုက်တာအဲ့သုံးဘွယ်ပေါင်းပြီးတော့ပြလိုက်တာဘာလို့လဲတော့ထွန်မြနိုင်ကိုယ်တိုင်ကထွန်မြနိုင်ကိုယ်တိုင်ကကိုကတ်ဖုန်ချရှင်ပေါ့ကိုကတ်ကောင်းတာဖုန်ချရှင်တေးတဲ့ပွဲမှာတေးတဲ့ဒါပနာပွဲမှာသူကိုယ်တိုင်မိုက်ကြီးကိုင်ပြီးပြောတာဖုန်ချရှင်သူ့ဘုံမှာကျေးဇူးရှိတယ်ဆိုတဲ့ကြောင့်သူတို့တက်စာထူထောင်တဲ့အချိန်မှာဖိုးချရှင်ရဲ့ကျေးဇူးတွေလက်နက်တွေပေးလိုက်တဲ့တဲ့တွေပေါ့သူကျေးဇူးတင်ကြအောင်သူကိုယ်တိုင်ပြောထားတယ်အဲ့တော့ကို MAA ကိုဖုန်ချရှင်တို့အုပ်စုနဲ့ကိုဘကဒီ KIA အဖွဲ့ကဝိုင်းပြီးတော့ပေါင်းပြီးတော့မျိုးဆက်ပေးလိုက်တာပေါ့နော်မျိုးဆက်ပေးလိုက်တဲ့ခါမှာ AA ဆိုတဲ့အဖွဲ့ပေါ်လာတယ်မျိုးဆက်ပြီးတော့ဆက်ပေးလိုက်တဲ့ AA ပေါ်လာတယ်ပလောင်လည်းအဲ့တိုင်းပဲပလောင်လည်းဒီဝနဲ့ကိုကန်နဲ့ဟို KIA နဲ့သုံးဖွဲ့ပေါင်းမျိုးဆက်ပေးလိုက်တာပလောင်ပေါ်လာတယ်ပေါ်လာပြီးတော့သူတို့နှစ်ဖွဲ့အခုဆိုရင်ပိုးပြီးဈောင်းထားဆုံးဖွဲ့ဖြစ်သွားတယ်ဆိုတော့နော်ဒါတော့အဲ့ဒီ FPNCC ခုနှစ်ဖွဲ့နော်ပြန်ပြောရင် KIA KIA TNL MNDAAUWSA NDAA SSPP AA အဲ့ဒီခုနှစ်ဖွဲ့ရ FPNCC အဲ့ခုနှစ်ဖွဲ့ရတရုတ်နဲ့တရုတ်ရဲ့ဝါနဲ့လာတာအဲ့လိုလာနေနေအခု2029စစ်စီရေဆိုတော့ပေါ်လာတယ်ပေါ်လာတဲ့နောက်မှာပေါ်လာတော့ကတော့တရုတ်ရဲ့ဒီလက်နက်တွေတရုတ်ကပစ္စည်းတွေတရုတ်ရဲ့အသုံးဆောင်တွေတရုတ်ရဲ့ဒီရှော့တိုက်ဒုံးကြီးပညာတွေတရုတ်ရဲ့ drone တွေနီးပညာတွေတရုတ်ကဟိုရှင်းပဲ uniform ဝတ် uniform ပြောင်းဝတ်ထားတဲ့တရုတ်စစ်ပြန်တွေဒါတွေဝင်တိုက်တာရှိခဲ့ဘူးတယ်ဒါပေမဲ့လက်လုံချီလုံးဟိုလက်ကြုံချီကြုံတွေဖြစ်ပြီးတော့ဟိုအကုန်လုံးလက်သေးချေသေးတွေပေါ်လာတဲ့ခါကျတော့နောက်ဆုံးမှာမဖြစ်သွားလဲဆိုတော့သူတို့လည်းနောက်ဆုံးတော့ဟိုတဖြည်းဖြည်းနဲ့ငါတို့မဖြစ်တော့ဘူးဆိုတာစဉ်းစားလာတယ်အဲအကြောင်မို့သူတေးကတဖြည်းနောက်ဆုံးသွားတယ်ပြီးတော့သူ့ရဲ့သူကတော့သူမွေးလိုက်တဲ့သားသူသားလို့ထင်တာနော်ဘသူမရောဖိသားချောသူသူအော်ခဲ့ပြီမဲ့တကယ်တမ်းကျတော့ရော်ရီရော်တော့အမေရိကန်လည်းပါပေါ့ဆိုတော့သွားတက်ရတူတာနော်ဆိုတော့သူကတော့ခဏလာဟိုအပြိုကြီးနဲ့ဟိုအပြိုကြီးနဲ့ဟိုလူမျိုးကြီးနဲ့ညားသလိုပေါ့ဗျာလူမျိုးကြီးကသားလေးတယောက်မွေးလာတော့အမလေးသူသားလေးကိုပကတ်ထဲမှာတိတ်ပြီးတော့ချော့တာအာသူကပြီးလို့ရှိရင်လူကြားထဲမှာသူကအာသူသူရွာသားလေးအားလုံးကြားအောင်အာဘယ်သူမရောဖိသားချောกว่าဘသူမရောဖိသားချောกว่าအာအပြိုကြီးရောလှမ်းမယ်အပြိုကြီးဒါငါသားအစ်စ်တော့ဟုတ်ကွာရှင်ရလဲရှင်ရှင်ရလဲကောင်းကောင်းရှင်းသိပါလေဆိုတော့ဟိုလည်းဒါငါသားစင်တော့အဲ့တော့သူကလူကြားထဲမှာကြားကောင်းဟာဘယ်သူမရောဖိသားချောกว่าသူကြွေးပြောကြွေးကြော်တာကြားလာတော့ရွာကလာတဲ့တပိုက်ကစောင့်မြကကတ်လာရောကတ်လာတော့ဘာလုပ်လဲဆိုတော့ तू ကဘယ်သူမရောဖိသားချောกว่าဆိုဘေးကဖြတ်သွားရင်ရော်ရီရော်တော်တို့လည်းပါပေါ့ဆိုတော့အခုလည်းအဲ့လိုဖြစ်နေတာတေယုတ်ကတော့သူ့စိတ်ထဲမှာသူထင်တာဒီခုနှစ်ဖွဲ့ကသူ့ရဲ့ဖိသားချောလေးကိုထင်တာအဲ့တော့ပြီးလဲပြီးရော်ရီရော်တော်အမေရိကန်လည်းပါပေါ့ဆိုဖြစ်ကုန်တာဖြစ်ကုန်တော့အခုတေယုတ်ကသဘောပေါက်သွားတဲ့ခါကျတော့နောက်ဆုံးမှနာဆာကဆိုတာနဲ့ပြန်ပြီးလက်ချင်းပြန်ချိန်တယ်ချိန်တော့နောက်ဆုံးဒီဖွဲ့နဲ့ချိန်မှာပဲ तू ရမယ်ဆိုတော့ तू သိတယ်နောက်တစ်ခုကဒေသလေးချိန်မှာဖြစ်သွားတဲ့ပြဿနာကလည်းသူ့ဘက်ကကောင်းကင်သွားတယ်ပေါ့နော်ကြိုက်တော့ तू ဒီလာပေါင်းတာဒါကြောင့်နောက်ဆုံးမှမြန်မာဘက်ကလုံးနာဆာကဆိုတော့လုံးဝအပြီးအပိုင်ရက်လိုက်တဲ့အချိန်မှာအချိန်မှာပဲလက်နက်ကိုက်ဖွဲ့တယ်လေ brain မအုံနိုင်တော့အခုကိုကန်ကလည်းသူပြောရင်ကိုကန်နားမထောင်ဝါကိုပြောလဲဝါနားမထောင် KIA တော့ပြောလဲ KIA နားမထောင် TNL လည်းနားမထောင်နော်ဆိုတော့ဘဲဖွဲ့မှာသူပြောတော့နားထောင်တော့ဆိုတဲ့အချိန်လေးရောက်ကောနောက်ဆုံးမှာတရုတ်လည်းသူစဉ်းစားပုံပြောင်းလာတယ်လို့ယူဆတယ်ဒါကြောင့်မလို့နောက်ဆုံးမှာသူနေဆက်ဂိတ်တွေကိုဝါကိုပိတ်တယ်ဟိုကျွန်တော်ကိုကန်ကိုပိတ်တယ်ကိုကန်ကိုပိတ်ပြီးတဲ့နောက်မှာအမ်ပလောင်ကတော့နေဆက်ဂိတ်သိမရှိတဲ့သိမသိတာပေါ့နော်ဆိုတော့ကိုကန်ကိုပိတ်တယ်ပိတ်ပြီးတော့ဝါကိုပိတ်တယ်ပြီးတော့အခု KIA ကထပ်ပိတ်တယ်ပြီးရင်တော့ဒီဘက်ကမိုင်းလာကိုပိတ်ပလိုက်တယ်ဆိုတော့ရှိသမျှနဲ့ကိုပိတ်ပလိုက်တယ်အဲ့တော့လောကရာနှုန်းပြည့်တိတ်တစ်ခုမှခွဲတစ်ထောင်ကျောင်းတပီးတော့ဖြတ်ခွန်ပေးတာဆိုတော့မဟုတ်ဘူးမပေးတာမဟုတ်အဲ့လိုမဟုတ်သူကတချို့သောကွန်ပီစီလီတွေလည်းနေမှာဖြတ်လို့ရတယ်တိုးတော်လေပြောရရင်တော့ဗျာ 95% လောက်ကသွားပြီးပိတ်သွားပြီလောကမပို့တော့အဲ့တော့ပြောချင်တာဒီလက်နက်ကိုင်ခုနှစ်ဖွဲ့ပေါ်မှာစတဲ့အခါတော့မဟုတ် supply chain တစ်ခုလုံးဖြတ်တောက်ဖို့စူးစမ်းပြီလို့ကျွန်တော်မြင်ရတယ်တိုးတော်တခါတရံကြရင်ကျွန်တော်တို့ကသိရတိုင်းပဲဗျာဟိုဘာခေါ်လဲဆိုတော့တကားလေးကတကားတော့ပိတ်လိုက်တယ်ဒါပေမဲ့နောက်ဖွဲ့မှာပေါက်လေးတစ်ပေါက်ဖွင့်ထားတယ်အဲ့လိုဖြစ်နေတယ်အဘွေဘလို့ပြောတယ်ခိုးတော့ခိုးရတယ်တရားမဝင်လမ်းကြောင်းတွေထွက်မှာတော့ဟိုတရိပ်ထားပြီ။ဘာလို့အခုကျွန်တော်တို့ပြန်ပြောမယ်ဆိုရင်ဒီကချင်ပြည်နယ်ကတိုက်ပွဲတွေမှာလိုအပ်တဲ့လောင်စာစီလက်နက်ခဲယမ်းစားနပ်ရိက္ခာဆေးဝါးဒါတွေကတော့တရုတ်ပြည်ကဝင်တယ်။ဒီဘက်ကရှမ်းမြောက်တခွင်တိုက်ပွဲတွေမှာလည်းအဲ့လိုပဲစားနပ်ရိက္ခာလက်နက်ဆေးဝါးအဲ့ဒါတွေကတော့တရုတ်ပြည်ကနေဝင်တာတရုတ်ပြည်ကနေဝင်လာတာ။ဆိုတော့တရုတ်ကအဲ့ရနေဝင်နေမှတရုတ်ကလည်းတည်တယ်။တည်တဲ့အခါကျတော့နောက်ဆုံးအဲ့ဒီဟာတွေအကုန်လုံးတရုတ်ကလည်းပိတ်ပလိုက်မှပဲရမယ်ဆိုတော့မျိုးနတ်ဆက်ကအစိုးရနဲ့ညှိနှိုင်းပြီးမှပိတ်တယ်လို့လည်းကောက်ချက်ချလိုက်တယ်။အခုပိတ်ချလိုက်တဲ့အခါကျတော့ကျွန်တော်တင်နေစားနပ်ရိက္ခာပြတ်တော့မှုတွေနောက်တစ်ခါလက်နက်ဆေးဝါးအကူကြီးပြတ်တော့မှုတွေဖြစ်လာလိမ့်မယ်ယူစားတယ်တိုးတော်လေ KIA လက်နက်ထုတ်ဆက်ရုံရှိတယ်ဝါကလက်နက်ထုတ်ဆက်ရုံရှိတယ်အဲ့ဒီလက်နက်ကိုင်ခုနှစ်ဖွဲ့မှာ KIA မှာရှိတယ်ဝါမှာရှိတယ်အဲ့ဒီနှစ်ဖွဲ့လုံးကလက်နက်ထုတ်ဆက်ရုံရှိတဲ့ခါကျတော့တို့လက်နက်ထုတ်ဆက်ရုံတွေကနေပြီးတော့ဒီကြည်စံလေးတော့ထွက်နေဦးမယ်ကြည်စံလေးထွက်နေဦးတိုးတော်တချို့သောစစ်လက်နက်ပစ္စည်းတွေကပိတ်ဆို့ကန့်သက်ခံထားပြီဆိုရင်တော့တို့တို့လည်းလောကကိုင်အတွက်ကြက်လာလိမ့်မယ်တစ်ချိန်ကျရင်တော့တဖြည်းဖြည်းတည်ချင်းချင်းရင်းနဲ့နောက်ဆုံးမှဒီလက်နက်ကိုင်ခုနှစ်ဖွဲ့လုံးလည်းနည်းနည်းတော့ဟိုစင်ကျင်တို့တွေကနေစဉ်းစားကဲဒါတော့ကြုံမြင်ပြီးလို့ဖြစ်ပါတယ်နော်အဲ့တော့ဘာပဲပြောလက်နက်ကင်ခုနှစ်ဖွဲ့ရတော့နော်ဒီတရုတ်စကားကိုနားမထောင်တဲ့အခြေအနေတွေတွေ့ရတယ်နော်ဒါပြင်လဲဒီသူတို့ပိတ်ဆို့တယ်ဒါပြောတာပါနော်ဒီအခုချိန်ကြီးတော့အာသူ့ရနဲ့သူလမ်းကြောင်းတွေတော့ရှိနေမှာပဲလေနော်အဲ့တော့ဘာပဲပြောဒီတရုတ်ကြီးရဲ့လက်အောက်မှာပေါ့နော်နိုင်သွားတဲ့ဆိုင်ဒါလည်းမျိုးပေါ့နော်ကိုယ့်ကိုကိုယ့်အဖွဲ့ကိုစုစုပြီးနိုင်သွားရင်တော့ပိုတော်ကောင်းသေးတယ်ပေါ့နော်ပြီးသွားပိုတော်ကြိုက်သေးတယ်ပေါ့နော်အခုဆိုလဲ NUG နဲ့ချိတ်ဆက်မှုလေးတွေကျွန်တော်တို့ကြားထဲမှာလည်းတွေ့လာပြီပေါ့နော်အဲ့တော့ NUG ရဲ့လှုပ်ဆောင်မှုတွေလည်းအားလုံးလည်းမြင့်မြင်ပဲပေါ့နော်အခုဆိုရင်ဒီ time မှာလည်းသတင်းကောင်းလေးကျွန်တော်ကြားနေရပြီပေါ့နော်ဆက်ပြီးတော့အဲ့တော့ဒီလိုမျိုးအပြောင်းလဲတွေပြုတ်လုံနိုင်တဲ့ဒီအခုချိန်ပေါ့နော်ခက်ခဲတဲ့အချိန်မှာ NUG ရဲ့လှုပ်ဆောင်မှုတွေမြင်တွေ့ရလဲတကယ်ဝမ်းသာစရာကောင်းတယ်ပေါ့နော်ဘယ်တော့ပဲကြားထဲမှာဝေဖန်မှုတွေရှိရှိပေါ့နော် NUG လည်းသူ့နဲ့သူ့အနေနဲ့သူသွားနေတယ်ဆိုတော့ကျွန်တော်တွေ့ရပါပေါ့နော်
တောင်ကိုရီးယားနိုင်ငံလိုမျိုးမှာဒီ passport နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအောင်မြင်သွားတယ်လို့ပေါ့နော်ထိုင်းနိုင်ငံမှာလည်းမကြရင်ဒီလိုမျိုးဟာတွေအောင်မြင်သွားတယ်ဆိုရင်တော့တော်လန်ကြီးတော်လေးကိုအထောက်အကူပြုမယ်လို့ပြောရင်းနေပေါ့နော်ဒီညအတွက်ဗီဒီယိုလေးကဒီလောက်ပါပဲနော်အဆက်ဆုံးကြည့်ပေးသူ Yoursstyle ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ